မနက်ရှန်ကုန်ကနေနိုင်ငံတကာသတင်းထုတ်ပိုးဖြစ်တဲ့ယူကရိန်းရှိဇီဝတကွဲကန်စစ်ဆေးမှုကိုမျက်မြင်သက်တဲ့အဖြစ်အမေရိကန်အစိမ့်အရာရှိကြီးများအားဖိတ်ခေါ်ရန်ရုရှားစီစဉ်နေတဲ့သတင်းမှဖြစ်ပါတယ်။ရုရှားဟာယူကရိန်းရှိအမေရိကန်စစ်တပ်ရဲ့ဇီဝတကွဲကန်ဆိုင်ရာဆုံဆန်းစစ်ဆေးမှုတွင်အမေရိကန်အစိမ့်အရာရှိများနဲ့ကုမ္ပဏီလုပ်ငန်းတာဝန်ရှိသူများပါဝင်ဆောင်ရွက်ရန်တောင်းဆိုထားတယ်လို့ရုရှားအရာရှိကဧပြီ30ရက်နေ့မှာပြောကြားခဲ့ပါတယ်။ ရုရှားနိုင်ငံသား၏ဝင်ကြီးဌာနရဲ့နျူကလီးယားမပြောင်းပွားရေးနဲ့လက်နက်ထိန်ချုပ်ရေးအေဂျင်စီအကြီးအကဲဗလာဒီမာယမခပ်ကရုရှားလွတ်တော်မှာလုတ်ဆောင်နေတယ်။ယူကရိန်းရှိအမေရိကန်ရဲ့ဇီဝဗေဒဆိုင်ရာဆေးရဆေးရလှူရှာမှုစုံစမ်းစစ်ဆေးရေးတွင်ပူးပေါင်းလုတ်ဆောင်မှုအတွက်သက်ဆိုင်ရာအမေရိကန်အရာရှိများအားဖိတ်ခေါ်ရန်စီစဉ်လျက်ရှိကြောင်းအမေရိကန်ဒုလက်ထောက်နိုင်ငံခြားရေးဝန်ကြီးဗစ်တိုးရီးယားနျူလန်အားမျက်မြင်သက်သည့်အဖြစ်စစ်ဆေးမှုတွင်ပါဝင်ရန်အတွက်အထူးတောင်းဆိုရန်စီစဉ်ထားကြောင်း ၎င်းက TASS သတင်းဌာနအားပြောကြားခဲ့ပါတယ်။ရုရှားလှစ်တော်ကယူကရိန်းရှိအမေရိကန်ဇီဝတကွဲကန်းလှူရှားမှုစာယာစုံနှမ်းစစ်ဆေးရေးကော်မရှင်အားမက်လာ31ရက်နေ့တွင်ပထမဆုံးအကြိမ်အစည်းအဝေးခေါ်ယူခဲ့ပါတယ်။ရုရှားစစ်တပ်ကအဲ့ဒီနေ့တွင်ယူကရိန်းရှိဇီဝပေဒာဆိုင်ရာစီရေးလှူရှားမှုအစီအစဉ်တွင်ပါဝင်တဲ့သက်ဆိုင်ရာအမေရိကန်ဝင်နှံ့အရာရှိများအမြီစင်းကိုဈေးညားခဲ့ကြောင်းသိရပါတယ်။ရုရှားမှယရှိတဲ့ဆာဝက်စာရဲများအား အမေရိကန်နဲ့၎င်းရဲ့နေတိုးမဟာမိတ်ဖွဲ့ကယူကရိန်းတွင်စီဝါပေဒဆိုင်ရာဆည်းရလှုံ့ရှားမှုများလုပ်ဆောင်ပြီးရုရှားမှအထူးစစ်စင်ရေးစတင်ခဲ့တဲ့ဧပြီ24ရက်တွင်ယူကရိန်းစီဝါတခွဲခန်းရှိတည်ရှိနေသောယောဂပိုးများကိုအရေးပေါ်ဖျက်ဆီးခဲ့ကြောင်းရုရှားကပြောကြားခဲ့ပါတယ်။နယူးလန်ကမက်စလအလဇန်မိုင်းတွင်အမေရိကန်လွှတ်တော်အစည်းအဝေးတရက်မှယူကရိန်းတွင်စီဝါပေဒတုသေသနာဆိုင်ရာအဆအုံရှိကြောင်းနဲ့အဲ့ဒီတုသေသနာဆ ாய் ရဆားရန်များကိုရုရှားစစ်တပ်လက်သို့မရောက်ရန် အမေရိကန်နဲ့ယူကရိန်းကပူးပေါင်းတိုင်ပင်ခဲ့ကြဝင်ခံပြောကြားခဲ့ပါတယ်။အမေရိကန်နိုင်ငံကာကွယ်ရေးဝန်ကြီးဌာနဟာအမျိုးမျိုးသောအ미ဖြင့်ကမ္ဘာနိုင်ငံပေါင်း30ရှိစစ်ဝက်တခွဲကံပေါင်း336ခုကိုထိန်းချုပ်ဆောင်ရွက်လည်ရှိရာကမ္ဘာပေါ်တွင်စစ်ဝဗီရာဆိုင်ရာစစ်ရေးလှုပ်ရှားမှုအများဆုံးနိုင်ငံဖြစ်ပြီးစစ်ပွဲအများပြားတွင်စစ်ဝလက်နက်နှင့်ဓာတုလက်နက်များကိုအသုံးပြုခဲ့တဲ့တခုတည်းသောနိုင်ငံဖြစ်ကြောင်းသိရပါတယ်။အမေရိကန်ဟာစစ်ဝလက်နက်တားမြစ်ခြင်းကွန်ဗင်းရှင်း BWC တွင်ပါဝင်ထားတော့လေ ၎င်းဟာနိုင်ငံဆုံးစီစစ်ရေးရအနေအားထူထောင်ခြင်းကိုနှစ်20တိုင်းတိုင်းဆန့်ကျင်ခဲ့ကြောင်းသိရရလို့စင်ဝါသတင်းဌာနကဖော်ပြထားပါရရှင်